လောကမှာလူမိုက်ကြီး2ယောက်ရှိတယ်လူမိုက်2ယောက်ရှိတယ်သိဉာဏ်တုံးတဲ့လူမိုက်2ယောက်ရှိတယ်ဘာလို့ဆိုယောစအစ္ဆယတော့နပတ္တိကိုအပြစ်လို့မမြင်နဲ့တာလူမိုက်ပဲယောစအစ္ဆယတေတိနတ္တယထာဓမ္မ၌ကိုအပြစ်ရှိပါတယ်လို့ဝန်ခံဖွင့်ဟလာတဲ့ပုဂ္ဂိုလ်လည်းပဲလက်ခံရမှဖြစ်ခဲ့တဲ့လက်ခံမှုအဲ့ဒါပါလား2ယောက်ရှိတယ်ကိုအပြစ်လို့မမြင်တာကပါလာတယ်ဦးအပြစ်ကိုဝန်ခံပြောကြလာတာကိုလက်မခံလို့ရှိရင်ပါလာတော့ပဲအဲ့ဒါပါလား2ခုရှိတယ်အဲ့ဒါလိုပဲပညာရှိ2ဦးလောကမှာရှိတယ်ကိုအပြစ်လို့မြင်ပညာရှိကိုအပြစ်ကိုဖွင့်ဟဝန်ခံပြောကြလို့ရှိရင်တရားနိလန့်တိုင်းလက်ခံတဲ့ပုဂ္ဂိုလ်အဲ့ဒါပညာရှိလို့ဒီမြတ်စွာဘုရားဒီစံတမတ်ချက်ကလေး2ခုကိုဟောပေးတာဒါလည်းမှတ်သားစရာကောင်းတယ်ပေါ့နော်အပြစ်နဲ့ပတ်သက်လာတဲ့အခါမှာတဦးနဲ့တူပွင့်ပွင့်လင်းလင်းရှိရမယ်တဦးကအပြစ်ကိုအပြစ်လို့ပြောရင်ဝန်ခံရတာဒါတစ်ခုကိုအပြစ်လို့ဝန်ခံတယ်နောက်တဦးကသူဝန်ခံချက်ကိုလက်သင့်ခံတယ်လက်သင့်ခံပြီးတော့ကြေးအေးတယ်ပေါ့အဲ့ဒါမှပညာရှိလို့